Hello guys and girls, it's me wife Okoro again from www.sunnydakota.com. Okay, today you know rundown so fashion to put a class to put on Lila. Rundown so class or rundown fashion okay class to record I'm a fashion look like rundown fashion Lila I'm a scanner diamond scanner don't know method Joe Balole scanner in polo hello rundown le rundown don't know method rundown in polo water sorry import in polo file java.util.uti.ut.no.sawascanner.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 sc
အသုံးဝင်လဲဟောဂိမ်းကစားတာတို့ဟိုမှာမြင်းဂိမ်းတို့ဘာလို့အဲ့လိုမျိုး program လေးဆွဲတဲ့ခါကြရင်သူကကျွန်တော်တို့ random asset တွေထုတ်ပေးပြီးတော့ update တွေစီပတ်စံတွေတမလို့ရတယ် okay git ခုစသွားမှာတော့ scanner ကလို့ပဲပြ scanner ပါ import လုပ်ပြီးဝင်ပါလဲဘာလို့ရလဲ scanner object တွေဆိုရတယ်ခုက random import လုပ်လိုက်တယ်ကြတော့ဘာတီးဆောက်ရမလဲ random object တွေဆိုရမယ် wow တော်လိုက် random ပြီးတော့တွေ့တံဖို့ကျွန်တော်ဘယ်လိုပေးမလဲကြိုက်တဲ့တံဖို့ပေးလို့ရတယ်အခုကျွန်တော်တို့ကokay imput import log ပဲတံနာမည်ပေးလိုက်မယ်ပြီးတော့သူရဲ့အဲ random import object random object ဖြစ်တဲ့ import ရဲ့တံဖို့ကိုကျွန်တော်က new random random လို့ပေးလိုက်မယ် scanner လုံးဝလို့ပဲအားလုံးအတူတူပဲ random နဲ့ scanner ပဲကွာတော့ okay အခုရပြီ random random ရပြီဆိုကျွန်တော် variable တစ်ခုတည်ဆောက်မယ် int integer type variable count ရော counter လို့နာမည်ပေးလိုက်မယ်အော်reset လို့နာမည်ပေးလိုက်မယ် result reset လို့နာမည်ပေးလိုက်မယ်စမီကောလန်ခံမယ်ပြီးတော့အဖြေထုတ်တော့မယ် s1 okay ဖြေထုတ်လို့မရတယ်ကျွန်တော်တို့ဒီတန်ဖိုးလိုင်းယူအောင်မယ်တန်ဖိုးလိုင်းယူရယ် scanner ကတန်ဖိုးလိုင်းယူအောင်ဟာပြိတက်ကိုဟိုစလုံးတစ်လုံးရိုက်ခိုင်းလိုက်တယ်ဥမာ sysdm system.r.br sysdm print line ဆိုပြီးတော့ enter number လို့ ent ရ enter number လို့ကျွန်တော်တို့ရိုက်တယ်အဲဒတိပေးတယ်ဒါပေမဲ့အခုကအဲ့လိုဒတိမပေးတော့ဘူးတခါတည်းကျွန်တော်တို့ဖြေထုတ်မယ်အဖြေဒတိမပေးပဲဖြေထုတ်လို့ရရပါတယ် okay ဘယ်လိုရလဲကျွန်တော်ပြမယ်and input ကိုအဖြေထုတ်မယ်ဆိုရင် input.next int ဘာလဲ integer data type လုံးလာလို့ပြီးတော့ parameter ထဲမှာကျွန်တော်တို့ဘယ်လောက်ထိတန်ဖိုးလုံးချင်တာလဲ300နဲ့1အထိလား300နဲ့6အထိလား300နဲ့10အထိလား okay ကျွန်တော်တို့က300နဲ့10အထိဆို10ရေးပေးလိုက်အောင်နေမယ်300နဲ့9အထိဆို9ရေးပေးလိုက်အောင်နေမယ်ကိုယ်ကကျွန်တော်တို့က300နဲ့9အထိလောက်ကြည့်မယ်အဲ့တော့9လို့ရေးပေးလိုက်အောင်နေမယ်ပြီးရင်ကျွန်တော်တို့အဲ့တန်ဖိုးကိုတခုဟိုကျွန်တော်တို့ရဲ့ reset ဆိုတဲ့ variable တွေဒီမှာ result reset ဆိုတဲ့ကျွန်တော်အပေါ်မှာ multi game variable ပဲဖြစ်တဲ့တိဆောက်ဖြစ်တိဆောက်ခဲ့တဲ့ကောင်တွေကိုထည့်မယ်။ဘာဘတ်တမိုးထည့်မှာကျွန်တော်တို့အခုတစ်ကနေ9အထိတန်ဖို့တုံညာတစ်ကနေ9အထိတန်ဖို့ထည့်လိုက်မှာအချိန်ကြီး9ခုပေါ့ဗျာ။ဒါတစ်ကနေ9ခု9အထိမဟုတ်ဘူး။ဒီ9ဆိုတာအချိန်ကြီး9အထိအချိန်ကြီးပေါ့ဗျာ။နောက်ပြောချင်တာ။ Okay ။ပြီးရင်ကျွန်တော်တို့အဲ့ဒါကို system output လုပ်ပေးမယ်။ output ရတဲ့ print line ဘာလဲ။နောက်အဖြေထုတ်မှာ isund result ကိုအဖြေထုတ်မယ်။အန်ကိုတော့ပြင်စမီကောလိုက်ခံလိုက်အိုကေချင်းကြီးအဖြေထုတ်လို့ရပါပြီကျွန်တော်တို့ဘာလုပ်လဲ random import လုပ်တယ်ပြီးတော့ random import လုပ်ထားတဲ့ random object တစ်ခုတည်ဆောက်တယ်အဲ random object တံပိုး new random parentheses လို့ပေးတယ်ပြီးတော့ variable တစ်ခုတည်ဆောက်တယ်အဲ variable တံပိုးမရှိသေးဘူးပြီးတော့အဲ variable အခုမှနောက်တစ်ဆင့်မှာတော့ variable တံပိုးတွေကိုကျွန်တော်တို့ import next line ဆိုပြီးတော့အဖြေတစ်ခုရိုက်ထည့်တယ်အဲ့အဖြေတစ်ခုကပုံမှန်အဖြေပြည့်တဲ့စီကခေါ်တာအခုတော့ကျွန်တော်ပြည့်တဲ့စီကမခေါ်ဘဲနဲ့ဘာလုပ်လိုက်လဲဒီ product စီထဲမှာအလွတ်မထားဘဲနဲ့တံပိုးတစ်ခုရိုက်ထည့်ပေးလိုက်တယ်အဲ့တံပိုးကိုကျွန်တော်တို့ကဘာလုပ်မလဲ random asset လုပ်မယ်အဲ့တံပိုးကပါတယ်တုံညာကနေခွန်အထိအာ9ကျဟောတုံညာကနေ9အထိခွန်အထိဆိုတဲ့တံပိုးကိုအာဘယ်လိုလုပ်မလဲအာ random asset လုပ်ပြီးမှအဖြေထုတ်ပေးမှာပါဗျာနောက်အခုဖြေထုတ်ဝေးကြည့်မယ်ကျွန်တော်တို့ run နဲ့ပြီးတော့ java console run နဲ့3နဲ့အဖြေကဘာလို့300နေလဲကျွန်တော်တို့300နေပြီးတော့ခွန်အထိကိုရှိတဲ့တန်ဖိုးတွေတည်းကတန်ဖိုးတစ်ခုကိုပဲအဖြေထုတ်ပေးရတူကဘာကြောင့်လဲကျွန်တော်တို့ဒီချိန်မဲ run ထားလို့လေနော်အခုပြန်ကြည့်ကြည့်မယ်300နေခွန်အထိကိုနောက်ထပ် random asset run ကြည့်မယ်ပြီးတော့အဖြေထုတ်ကြည့်မယ်၄တဲ့အခုတစ်ခေါက်ကြတော့ဘာလဲကျွန်တော်အခေါက်တစ်ချိန်နဲ့ချိန်မတူတစ်ကနေပြီးတော့ခွန်အထိတူက300ကြိုက်တဲ့အဖြေထုတ်ပေးနေမှာအခု၄နော်ကျွန်တော်တို့ဒီမှာနောက်တစ်ခေါက်ပြန် run ကြည့်လိုက် run ကြည့်လိုက်ရင်run ပြီးသွားပြီ okay very quickဒါဆိုရင်ပြန်ရမ်းကြည့်လိုက်ဒါဆိုရင်လေးပဲโอเคခဏလေးပြန်ဝင်ရမယ်နောက်တစ်ခေါက်ပြန်ရမ်းပြီးတော့ကြည့်ကြည့်မယ်3ညဖြစ်သွားပြီโอเค good နောက်တစ်ခေါက်ပြန်ရမ်းမယ် run ပြီးတော့ကြည့်ကြည့်မယ်ကြည့်ကြည့်ခါကျရင်3ညပဲနောက်တစ်ခေါက်ပြန်ရမ်းလိုက်မယ် run ပြီးတော့ကြည့်ကြည့်လိုက်ဒါဆိုရင်လေးပြန်ဖြစ်နေပြန်ပြီ
โอเคဒီလိုမတူညီတဲ့ခဏနဲ့တင်းနေ3456ခွန်ဆိုပြီးတော့အရှင်းလိုက်မကြဘူးညာကျွန်တော်ထုတ်ပေးတဲ့အဖြေညာအဲ့လိုတုံးတယ်အခုကကျွန်တော်တို့တစ်လုံးပဲထုတ်ပေးတယ်ကျွန်တော်အခုတစ်လုံးပဲထုတ်ပေးချင်တာမဟုတ်ဘူးဒီတစ်ကနေပြီးတော့ခွန်ဒီကြိုက်ခုနှစ်လုံးလုံးထုတ်ပေးစေချင်တယ်ဒါဆိုဘယ်လိုလုပ်မလဲဒါဆိုလွယ်ပါကျွန်တော်တို့လေ့လာခဲ့တဲ့ for loop ကိုတုံးမယ် for အခုက for variable ကိုဒီဆောင်မယ် integer နာမည်ကို counter လို့ပေးလိုက်မယ်သူ့ရဲ့ demo 1လို့ပေးလိုက်မယ်โอเคအဲ့တော့နောက်အခု counter က last done or is equal to 10ဆယ်တစ်ဆယ်အောင်ငယ်ငယ်မငယ်တစ်ဆယ်နဲ့ညီတဲ့အချိန်ထိလှုပ်လှုပ်မယ်ပြီးတော့ counter ဘယ်လို increment နဲ့လှုပ်လှုပ်မယ်ဆိုတော့တစ်ပေါင်းပေါင်းထည့်တော့မယ် cnd ရဲ့ counter โอเคကဲအဲ byi အဲ့ဒါကိုကျွန်တော် for loop ရဲ့ထဲမှာဖြစ်တဲ့ parenthesis of calibrate ကလှုပ်လိုက်ပြီးရင်ဒီကောင်ကိုအဆုံးမှာကျွန်တော်ရေးခဲ့တဲ့runner asset unit ကို for loop ထဲမှာရှိတဲ့ calibrate ထဲမှာထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ဘာလို့အောင်မလဲဆိုတော့plus ဒါလေးထည့်ပြလိုက် double quote โอเคပြီးရင် run ကြည့်လိုက်မယ်ကျွန်တော်တို့ဘာအဖြေရမလဲလို့ဘာနဲ့အဖြေက5123 bla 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 နော်5253124ဆိုပြီးတော့အဖြေရတယ်ဒါပေမဲ့ကျွန်တော်တို့အဖြေထုတ်ချင်တာဘာလို့လဲတက်ကနေပြီးတော့ဟောခွန်အထိလေနော်အခုကဘယ်ကနေလာနေလဲ3ညကနေစလာနေဘာကြောင့်လဲစတင်မှတ်ကိုကျွန်တော်က3ညလို့ယူထားလို့ programming file ကစတင်မှတ်ကိုတစ်ဖြစ်ချင်ရင်ဒီမှာတစ်ရေးပြီးတော့အပေါင်းလက္ခဏာနှိပ်လိုက်ဒါဆိုရင်စတင်မှတ်ဖြစ်တဲ့ import ရဲ့စတင်မှတ်ဖြစ်တဲ့3ညကိုကျွန်တော်တစ်ပေါင်းထည့်ပေးလိမ့်မယ်အဲ့ဆိုရင်စတင်မှတ်က3ညကိုတစ်ပေါင်းတော့တစ်ဖြစ်သွားမယ်အဲ့ဆို3ညမပါတော့1023569အားလုံး1023569ပါတယ်တန်ဖိုးတွေကလည်းကျွန်တော်မယူရတဲ့တန်ဖိုးတွေဖြစ်ထွက်လာတယ်ဘလို့လဲအစီအစဉ်မကျတဲ့တန်ဖိုးတွေထွက်လာတယ်ဒါကတော့ကျွန်တော်တို့အတိအကျဖြစ်အောင်လုပ်ထားတာဘာကြောင့်လဲဒီမှာ random asset ကိုတုံးတာ random ကို import လုပ်တယ် random ပြန်တုံးထားတယ် okay good okay ဒီတင်ငန်းနာနည်းနည်းရှုပ်သွားမယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်အစအနေပြီးတော့အဆုံးအထိတစ်ခေါက်ပြန်သွားပေးမယ်ဒီမှာအရင်ဆုံးကျွန်တော်တို့ဘာလုပ်လဲ runner import လုပ်တယ်။ဘာကြောင့်လဲ run ကျွန်တော်တို့ခုတုံးမဲ့ program မှာတန်ဖိုးတွေဖြည့်ထုတ်မယ်၊ခဏတန်ဖိုးကိုဖြည့်ထုတ်မယ်။ခဏတန်ဖိုးကိုဖြည့်ထုတ်တဲ့အခါကျရင်အဲ့ခဏတန်ဖိုးကိုအရှင်းလိုက်ဖြည့်မထုတ်ကျင်ဘူး။တစ်ကနေပြီးတော့ခုနှစ်အထိဆိုခုနှစ်အထိဖြည့်ထုတ်မယ်ဆို1233569လုံးဖြည့်မထုတ်ကျင်ဘူး။ကျွန်တော်တို့ကတစ်ကနေကြပြီးခုနှစ်အထိဖြည့်ထုတ်ရင်0531215145အဲ့လိုမျိုးအစီအစဉ်မကျတဲ့တန်ဖိုးတွေကိုဖြည့်ထုတ်ကျင်တယ်။ဒါကြောင့်လို့အစီအစဉ်မကျတဲ့တန်ဖိုးတွေကိုဖြည့်ထုတ်ရမှာအသုံးဝင်တဲ့ random ဆိုတဲ့ class တစ်ခုကို import လုပ်မယ်။ import လုပ်ဖို့အတွက် scanner ကို import လုပ်တယ်လို့ပဲ import လို့ရေးလိုက် import import လို့ရေးလိုက်ပြီးရင်တို့ဟို java scanner တော့လို့ပဲ java udin ut ပြီးတော့ scanner ရေးတယ်အခုကကျွန်တော် random ကို class ကိုယူမှာဖြစ်တဲ့အတွက် random လို့ရေးပေးလိုက် semicolon ပြီးတော့ကျွန်တော်ဘာလုပ်မလဲrunner object ကိုဒီဆောင်မယ် runner scanner တော့လို့ပဲ scanner import လုပ်ပြီးရင် scanner object ဒီဆောင်တယ်အခုက runner import လုပ်တဲ့အတွက်ကြောင့် random random object ကိုဒီဆောင်မယ်ဒီမှာ ron ဖြစ်နေပုံမှာအဲ့ဒီတော့ okay runner object ကိုကြိုက်တင်နိုင်မယ်ပြီးတော့ကျွန်တော် import လုပ်နိုင်မယ်ပြီးမယ်သူ့ရဲ့ demo ကို new random random လို့ပြီးလိုက်မယ်ပြီးရင် parenthesis ထည့်မယ်လို့ဆိုပြီးရင် variable တစ်ခုတည်ဆောက်မယ်ဒီ variable အဖြေထုတ်ပေးမဲ့ variable variable int integer variable die resund results အဖြေကိုမသိသေးတော့ semicolon နဲ့ခံထားတယ်ပြီးတော့ကျွန်တော်ဘာလုပ်မလဲကျွန်တော် runner asset လုပ်လို့တဲ့demo ကိုလမ်းဟိုထည့်မယ်အဲ့ဒါထည့်တာ next ပြီးတော့တန်ဖိုးကဘယ်လောက်ထည့်ချင်တာကိုတစ်ကနေဘယ်လောက်ထည့်သွားမလဲတစ်ကနေခုနှစ်အထိသွားမယ်လို့ထည့်တယ်။ပြီးရင်သူ့ကိုလမ်းပြီးတော့ဘာနဲ့ input နဲ့အုပ်လိုက်မယ်။ input နဲ့အုပ်လိုက်မယ်ဆိုတော့ input input ရလာတဲ့အဲ့တစ်ကနေခုနှစ်အထိတန်ဖိုးကိုကျွန်တော်တို့ဘာလုပ်လဲ input သူ့ကိုသုံးလိုက်တယ် input ကဘာဖြစ်နေလဲအမှ runner asset ဖြစ်နေတယ်အဲ့တော့ရလာတဲ့တစ်ကနေခုနှစ်အထိတန်ဖိုးကဘာဖြစ်သွားမလဲ runner asset value ဖြစ်သွားမယ် runner value ဖြစ်သွားမယ် runner value ဆိုတာအစီအစဉ်မကြတော့တဲ့တန်ဖိုးဖြစ်သွားမယ်။ဘာကြောင့်လဲဒီမှာ import ထည့်လိုက်တယ်။ import ကဘာဖြစ်နေလို့လဲ import ကကျွန်တော်တို့ runner object ဖြစ်နေလို့ okay good runner object runner ရဲ့အဓိပ္ပာယ်ဘာလဲ runner အဓိပ္ပာယ်ကဏ္ဍတွေကိုအစီအစဉ်မကြဝင်ပြီးတဲ့တဘော။ဒီကျွန်တော်တို့ရဲ့ iesult iesult result ဆိုတဲ့ variable တန်ဖိုးကိုဟဲ့ဒီတန်ဖိုးနဲ့ညီတယ်လို့လုပ်လိုက်မယ်။ဒီမှာကျွန်တော်တို့ runner asset လုပ်ထားတဲ့တန်ဖိုးကိုညီတယ်လို့လုပ်လိုက်မယ်။ပြီးရင်ကျွန်တော်တို့ system output လုပ်မယ်။ sdm system.out.bin print line ပြီးတော့ဘလို့ဟိုအပေါ်လုံးမှာလည်းဆို RESUND result ကိုအပေါ်လုံးမှာပြီးရင် semicolon ခံလိုက်မယ်။ Okay ဒီမှာတခုမှားနေတယ် semicolon ကျန်ခဲ့လို့ Okay အခုကျွန်တော်အဖြေထုတ်ကြည့်မယ်အဖြေထုတ်ကြည့်ရင်ဖြေထုတ်ကြည့်ရင်ပထမတစ်ချိန်ထုတ်တော့400လဲ Okay နောက်တစ်ချိန် RAM ဖြည့်ထုတ်မယ် RAM ဝါးကြီးဖြည့်တော့ထုတ်တော့900လာတယ်နောက်တစ်ချိန် RAM ဖြည့်ထုတ်မယ်200လာတယ် Okay အဖြေရတာမတူမှန်တယ်တစ်ခါရတစ်ခါဒါပေမဲ့ကျွန်တော်ကခုနှစ်လုံးလုံးမပြတော့တစ်ချိန်ပဲပြရတာဘာကြောင့်လဲကျွန်တော်တစ်ချိန်ပဲ run ရလို့ခုနှစ်ချိန်လုံး run ချင်တယ်ဆိုဘယ်လိုလုပ်မလဲကျွန်တော်တို့အခုဒီမှာထည့်လို့ရတဲ့ဖြစ် for loop ထည့်လိုက်မယ် output က for ပြီးတော့ for loop မှာပါပါမလဲ starting point ဖြစ်တဲ့ integer cund ရ counter starting point ဒါ starting point เนาะပြီးတော့တစ်ကနေစမယ်ပြီးတော့
any point at the children the counter is equal to or less than or is equal to the seta so much the counter so variable tick a side may be ပဲ အချင်း ဒီ လဲ ဆို အဲ့ counter ဆို ပါ ပဲ 10 အောက် ငယ် တဲ့ ဒီ တူ မဟုတ် 10 နဲ့ ညီ တဲ့ ဒီ ဒါ ဆို ရင် ပြီး တော့ ကြတော့ ကျွန်တော် တို့ auto increment ဆက် ပြီးမှာ student ရဲ့ counter is equal to counter plus plus counter plus plus ဆို ပါ လဲ 10 စီ ထည့် ပြီး ရေး ဝါမယ် ပြီး တော့ ကျွန်တော် curly bracket ဖွင့် မယ် ပြီး တော့ ဟဲ့ အောက် မှာ curly bracket လာ ပြိမ့် မယ် အဆုံး က ရေး ခဲ့ တဲ့ process demo နှစ် ခု တော့ for do နဲ့ ကျွန်တော် တို့ looping လုပ် လိုက် တာ အချိန် looping လုပ် တယ် ဆို ပါ လဲ တော့ အချိန် များ ရေး ဖြစ် တတ် တယ် ပေါ့ ဗျာ အဆုံး က ကျွန်တော် တို့ တစ်ချိန် ပဲ ရေး မလား အခု set တိုက် ရေး ဖြစ် တယ် ဘယ် အချိန် ထိ လဲ မရေ မနား ရေး လိုက် တယ် 10 အောက် ငယ် တဲ့ အထိ ကျွန်တော်အဖြေကိုတော့ထုတ်ကြည့်ရအောင်ကျွန်တော်အာโอเคကဲဒီမှာအချိန်ဆက်ချင်းထုတ်ပေးပြီ10နှစ်3လေး10လေး10ညာနှစ်4 3လေး9တက်တယ်အဖြေကအဲ့တော့ကျွန်တော်တို့လိုချင်အဖြေအဲ့အဖြေမဟုတ်ဘယ်လိုအဖြေလဲကျွန်တော်ယူရင်အဖြေကအတက်ကနေစရတဲ့အဖြေအခုကအဖြေမှာ3ညာကြီးပါတယ်3ညာကြီးပါတယ်တော့ကျွန်တော်တက်ကနေစရတဲ့အဖြေရအောင်လို့ကျွန်တော်အော်တိုအင်ခရီးမန့်မှာသင်ခဲ့တဲ့ဒီတိုင်း 1 plus 2 ကျွန်တော်တို့ဟာအဖြေက3ညမပါတော့ဘဲနဲ့4 6 9 10လာဆိုပြီးတော့ကွန်တီအဖြေတွေကိုထုတ်ပေးတယ်တန်ဘိုးတွေကအစင်လိုက်မကြဘဲနဲ့ရန်ဒန်တန်ဘိုးတွေဖြစ်နေပါကြောင့်လဲကျွန်တော်တို့ရန်ဒန်ဆိုတဲ့ ဟိုကျွန်တော်တခြားလေးနောက်ဆုံးအကြိမ်ပြန်ပြောပြမယ်အရင်ဆုံးပါလို့လဲကျွန်တော်တို့ကျွန်တော်တို့လုပ်မဲ့ပရိုဂရမ်ကတန်ဘိုးတွေကိုမဟိုကျွန်တော်တို့လုပ်မဲ့ပရိုဂရမ်ကကနန်းတန်ဘိုးတွေကိုအစီအစဉ်မကြဘဲနဲ့အဖြေထုတ်ပေးစေချင်တာဘာကြောင့်လဲကျွန်တော်တို့နောက်ပိုင်းညာရင်ဂိမ်းတွေဆွဲလာမယ်ဂိမ်းတွေဆွဲလာတဲ့ခါကျရင်အများတိုင်းမှန်နေတဲ့ဂိမ်းဆိုပြည့်တက်ကကစားတာပြင်းရမယ်အဲက
random class ကိုတုံးပြီးတော့ကျွန်တော်တို့ကအလုပ်လုပ်ရမယ်။ဒါကြောင့်မို့ပထမဆုံးစာကြောင်းကကျွန်တော်တို့ဘာလုပ်လိုက်လဲ။ random class ကိုလမ်းပြီးတော့ import လုပ်လိုက်တယ်။ import လုပ်ပြီးတော့ scanner class တုံးကကျွန်တော်တို့သင်ခဲ့တဲ့အတိုင်းပဲ random class ကို import လုပ်ပြီး random object တိဆောက်ရတယ်။ကျွန်တော်တို့ random object ကို import လို့နာမည်ပေးလိုက်တယ်။ပြောကြတော့သူရဲ့အဲတန်ဖိုး new random လို့တန်ဖိုးပေးလိုက်တယ်။အဲဒီမှာကျွန်တော်တို့ variable အတစ်တစ်ခုတိဆောက်တယ်။ Okay result ဆိုတဲ့ variable ပဲ။အဲ့တန်ဖိုးကိုကျွန်တော်တို့မသိသေးဘူး။ဒီမှာတော့ကျွန်တော်တို့သိလာအောင်လုပ်လိုက်တယ်ဘယ်လိုလဲတဲ့။ result is equal to 1 plus import. import ကိုတစ်ပေါင်းမယ်တဲ့။ဘယ် import ရဲ့တန်ဖိုးကျွန်တော်တို့မသိသေးဘူး။ဘယ်လိုတစ်ပေါင်းမှာလဲဆိုတော့ import က next integer 7နဲ့တိုးချင်တာကတစ်ကဆပြီးတော့9ချီ9ချိန်လို့ပြောတာဗျာ။ဒါပေမဲ့တစ်ကမဆအောင်9ချိန်ဆိုတော့အချိန်ယူတွဲနေယူရရင်3ရာနံပါတ်1အမှတ်စဉ်9အထိပေါ့ဗျာနော်။အမအချင်းကြီး9ချိန်အချင်းကြီး9ချိန်အမှတ်စဉ်နဲ့တွက်ချင်း3ညအစရည်မယ်ဆိုရင်3ည1 2 3 4 5 6 6ချိန်ပဲရှိအောင်ပါဘောနော် Okay အဲ့ဒီ6ချိန်ကိုလုပ်မယ်ဒါပေမဲ့ကျွန်တော်တို့က3ညအစမြည်တဲ့9ချိန်ကိုဖြစ်စေချင်တယ်ဒါကြောင့်မလို့ရှိမှာ1 plus 1ထည့်ထားတယ်အဲ့တော့ပထမစတင်မှတ်ကို3ညမထားတော့ဘဲနဲ့3ညကို1နဲ့ပေါင်းထည့်လိုက်တယ်ဒါဆိုရင်1ကစပါတယ်1ကနေပြီးတော့9ထိအဲ့ဒီတန်ဖိုးကိုကျွန်တော်တို့ကဒီမှာလာပြီးတော့ system output လုပ်တယ်system output လုပ်ပြီးတော့ for loop ကိုတုံးတယ် for loop ကိုတုံးပြီးတော့အဲ့တန်ဖိုး10ချင်းဟို10ချင်း run ပေးလို့ကျွန်တော်တို့ပြောလိုက်တယ်ပြီးတော့ကျွန်တော်တို့ run ထည့်လိုက်တယ် run လိုက်တော့အဖြေက9 1 2 3 4 5 6 9 8 9 10 10ချင်း run ပေးတယ်ပြီးတော့ကျွန်တော်တို့လိုချင်တဲ့အတိုင်းပဲအစီအစဉ်မကြတဲ့တန်ဖိုးတွေကိုအဖြေထုတ်ပေးတယ်ဒါတော့ random access အသုံးပြုနေပါနည်းနည်းရှုပ်သွားမယ်ထင်တယ်ဒါပေမဲ့တကယ်တော့အဲ့ဒါတကယ်တော့မရှုပ်ဘူးတော့လွယ်တယ်ဒီမှာအရေးကြီးတဲ့အချက်တစ်ခု delete ထားမှာinput ကျွန်တော်တို့ input လို့ရေးထားလိုက် next line ဆိုပါလေတန်ဖိုးကိုရယူတာကျွန်တော်တို့အစားအောင် scanner method မှာတော့ပြည့်တဲ့ရိုက်ထည့်တဲ့တန်ဖိုးကိုရယူတာအခုတော့ကျွန်တော်တို့မလုပ်လဲပြည့်ရရိုက်ထည့်တာကိုရပြည့်တဲ့ရိုက်ထည့်တဲ့တန်ဖိုးကိုမရယူတော့ဘဲနဲ့ကျွန်တော်တို့လိုချင်တဲ့တန်ဖိုးဓာတ်ရရေးချလိုက်တယ်9ချိန်လို့နော်9ချိန်ဘယ်ရစရည်မလဲသူတို့ programming ဘာသာရတွေက9ချိန်ဆိုရင်သူတို့မရေးတတ်ဘူးသူတို့ကဘယ်ရစရည်လဲ3ညနေစရည်လူတွေက1နှစ်3လ5 6ခွန်ဒါပေမဲ့ programming ဘာသာရတွေက3ညစရည်လေကျွန်တော်တို့အဖြေမှာ3ညနေစမရေးမရေးစေချင်တဲ့အတော့အဲ့ဒီ9ချိန်ကိုရှေ့ဆုံး1ချိန်ကိုတစ်ပေါင်းထည့်လို့ပြောတော့ကျွန်တော်တို့က3ညကနေစပြီးတော့ပဲ3ညကိုတစ်နဲ့ပေါင်းလိုက်ပြီးရလာတဲ့အဖြစ်ဖြစ်တဲ့တစ်ကနေစပြီးတော့အဖြေစရည်ရဲ့တစ်ကနေပြီးတော့9ချိန်အထိ9အထိအဖြေစအဖြေရတာအဲ့ကနေရလာတဲ့ demo reset တဲ့ထည့်တယ်ဒါပေမဲ့အခက်ခဲရှိနေပါလဲဆိုတော့တစ်လုံးနဲ့ဆိုရင်ကျွန်တော်တို့ရဲ့ဘယ် program ကတစ်ချိန်ပဲ run ပေးတယ်ပုံမှန်အားဖြင့်တစ်ချိန်မှာမတူညီတဲ့စလုံးတွေကိုတော့ run ပေးတယ်ကျွန်တော်တို့ runner asset ကအောင်မြင်တဲ့အတွက်ကြောင့်ဒါပေမဲ့တစ်ချိန်ပဲ run ပေးတယ်ကျွန်တော်အဲ့လိုမ run ချင်ဘူးအချိန်ချင်း run ပေးစေချင်တယ်အနည်းဆုံး10ချိန် run ပေးစေချင်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီမှာ for loop ကိုသုံးပြီးတော့10ချိန်လို့ run ခိုင်းလိုက်တယ်ဥမာအချိန်20ဆိုရင်လည်းရတယ်သူကအချိန်20ထုတ်ပေးလိမ့်မယ်စေးလိုက်ပြီးတော့ okay နှိပ်ပြီးရင် run လိုက်
အဲဆိုရင်အကျိ20အဖြစ်ထုတ်ပေးလိမ့်မယ်ကျွန်တော်တို့စီစဉ်ထားတဲ့အတိုင်းပဲအစီအစဉ်မကျတဲ့တန်ဖိုးတွေကိုကျွန်တော်တို့ program ဆွဲထားတဲ့အတိုင်းပဲအစီအစဉ်မကျတဲ့တန်ဖိုးတွေကိုဟိုထုတ်ပေးတယ်အစီအစဉ်မကျတဲ့တန်ဖိုးတော့တင်းတိုးငါးချောက်ကို90မဟုတ်ဘူးလို့တက်ကနေပြီးတော့3ဖြစ်ရင်ဖြစ်မယ်5ဖြစ်ရင်ဖြစ်မယ်10ဖြစ်ရင်ဖြစ်မယ်ခွန်ဖြစ်ရင်ဖြစ်မယ်ကြိုက်တဲ့တန်ဖိုးထုတ်ပေးတယ်အဲ့ဒါကိုအစီအစဉ်မကျတဲ့တန်ဖိုးလို့ခေါ်တယ်ဘောပေါက်လားမသိဘူး okay good အဒီနေ့ဖို့တော့ကြောက်ပဲမရှင်းတာရှင်းကျွန်တော်လမ်းပေးပါမရှင်းတာလည်းရှင်းနိုင်တယ်ဒါပေမဲ့အမြဲတမ်းရှင်းနေတယ်ဆိုရင်တော့တိတ်မမှိုက်သေးဘူးအဲ့တော့မရှင်းတာလေးပါလေးရှင်းနှမ်းပေးပါဒါပဲဒီနေ့